ဲ့သောဇလံအချင်းဆိုတာကျွန်တော်ရဲ့တခြင်းတစ်ပုဒ်ဖြစ်ပါတယ်ကျွန်တော်ငငယ်လေးကတည်းကတောင်ကြီးမှာဖြစ်လာတဲ့အကြောင်းလေးကိုအခြေခံပြီးတော့ဒီနောက်ပိုင်းဒိတ်ဒိတ်ကျဲအထီကိုကျွန်တော်ဒီတခြင်းတစ်ပုဒ်ထဲမှာအချင်းလေးရေးထားတာပေါ့ဆိုအဲ့တခြင်းကောင်းစဉ်လေးကိုပဲပြန်ယူပြီးတော့ဒီတပွဲလေးကိုနာမည်ပေးထားတာပါခင်ဗျာပွဲတွေအကုန်လုံးမှာDJ performance ကြီးကြီးပဲဖြောပြခဲ့တာမဟုတ်ပါဘူးကျွန်တော်အမြဲလို TY နဲ့လည်းဖြောပြသလိုတန်ဆုံ TY နဲ့လည်းအချိန်ပေါင်းများစွာဖြောပြပူးတာဖြစ်ပါတယ်အဲ့ဒီအတွက်ဒီအချိန်မှာလည်းဘာမှအခက်အခဲမရှိဘဲနဲ့ကျွန်တော်တို့အကောင်းဆုံးဖြောပြနိုင်မယ်လို့ကိုယ်ကိုယုံကြည်ထားပါတယ်ထူးထူးခြားခြားဒီပွဲတပွဲလုံးကိုအပုတ်30လောက်ဖြောပြမှာဖြစ်တယ်တပွဲလုံးကိုတန်ဆုံ TY နဲ့ပဲဒီဝါမှာဖြစ်ပါတယ်ထိုင်ကုန်နဲ့ဆိုလို့လေရုပ်ရှင်ကြည့်သလိုပဲများပြီးလာထိုင်ကြည့်ရမှာမျိုးတော့မဟုတ်ဘူးကျွန်တော်ကတော့ဟိုကျွန်တော်ပွဲထုံးစံအတိုင်းပဲအတူတူဆိုကြမယ်ဒီလာရဲပြိသက်အားလုံးကျွန်တော်တူတူထမယ်တူတူထိုင်မယ်တူတူဆိုမယ်တူတူလက်တွေမြောက်မယ်ကျွန်တော်အဲ့လိုစဉ်းစားထားတယ်အမျိုးသားကားဆက်ရုံကပူတယ်လို့ကြားပါတယ်အဲတခြားပွဲတွေကျွန်တော်တော့ကြည့်ရင်လည်းနည်းနည်းတော့ပူတယ်ဆိုတော့ဟိုဒီမှာလဲချွေးတန်တွှဲွှဲနေပဲဖြစ်မှာပါပဲကျွန်တော်အတွက်ကတော့ဟိုအတူတူပါပဲလူကြီးပြိသက်တွေရှိမယ်လူငယ်ပြိသက်တွေရှိမယ်ကလေးပြိသက်တွေလည်းရှိမယ်ကျွန်တော်ပြိသက်တွေပဲဖြစ်တဲ့အတွက်ပြိသက်အားလုံးကိုကျွန်တော်အတူတူပဲချစ်ပါတယ်ကျွန်တော်ပွဲရတော့ဗျာဟိုအဟိုးငငယ်တုန်းကဖြောပြခဲ့တဲ့ပွဲတွေနဲ့နောက်ပိုင်းတဖြည်းဖြည်းကျွန်တော်ရဲ့တခြင်းတွေကိုပြိသက်အားပေးမှုရရှိလာတဲ့နောက်ပိုင်းမှာဖြောပြရတဲ့ပွဲတွေကတော့ခံစားခြင်းချက်တွေကတော့မတူဘူးပေါ့လေဒါမဲ့ကျွန်တော်ဒီဖြော်ပြရတဲ့ပိုင်းပြောရရင်တော့စိုးနေရရင်တော့ပျော်နေတာပဲလူတွေပို့ပြီးအားပေးလေလေပို့ပြီးတော့ပျော်လေလေပေါ့ဗျာတခုရှိတာတော့အခုအမျိုးသားဇက်ယုံမှာထိုင်ခုံနဲ့ဖြော်ပြမှာကျွန်တော်ဘဝမှာတစ်ခါမှကျွန်တော်ရှိုးတရှိုးတီးတန့်အောင်ထိုင်ခုံနဲ့ကျွန်တော်မလုပ်ဘူးသေးဘူးဆိုတော့ဘယ်လိုဖြစ်လာမလဲတော့စောင့်ကြည့်ရမှာပေါ့တမျိုးစီပါပဲဟိုဟာဘာပဲဖြစ်ဖြစ်ဒီကိုယ်တချင်းတွေကိုလူလုံးဝမသိခင်တုန်းကတုံးကလည်းကိုယ်တချင်းတွေကိုလူသိများလာအောင်လူကြိုက်များလာအောင်လဲစူးစမ်းရတာပါပဲအခုဒီကျွန်တော်ရဲ့တချင်းတွေကိုဒါအထိုင်လျောက်လူတွေအားပေးလက်ခံပြီးတဲ့နောက်မှာလဲနောက်ထပ်တချင်းအစ်စ်တွေကိုထပ်ပြီးတော့အားပေးလက်ခံလာအောင်စူးစမ်းနေရတာပါပဲဆိုတော့စူးစမ်းအထောက်အကူကတော့တူတူပဲလို့ထင်ပါတယ်ပို့ပြီးတော့ကောင်းလာတာကတော့အားပေးမဲ့ပရိသတ်ကအစင်းသိရှိနေတာပါပဲဒါမဲ့နောက်တခြားတစ်ဖက်ကလည်းဒီအားပေးမဲ့ပြိသက်ကအစင်းသိရှိနေတာဖြစ်တဲ့အတွက်ကိုတခုခုဟိုလိုအပ်ချက်တွေရှိွားရင်လည်းဒါချက်ချင်းစောင့်ကြည့်နေတဲ့ဟိုလူတွေကလည်းရှိနေမှာဆိုတော့မထူးပါဘူးဗျာအများအားရုံးကန်နေရတာပါပဲကျွန်တော်ကတော့ဟိုအဲ့လိုထူးခြားပြီးတော့ထိမ့်သိမ့်နေတာမျိုးမဟုတ်ဘဲနဲ့ကျွန်တော်ဂီတသမားဖြစ်တယ်ဆိုတော့ကျွန်တော်ဂီတအနုပညာတွေကိုထပ်ပြီးတော့ထွက်နိုင်အောင်ပဲကျွန်တော်စူးစမ်းပါတယ်ပြီးတော့ကျွန်တော်ကအန်တာတိန်နာတယောက်ဖြစ်တယ်ကျွန်တော်ရဲ့ကျွန်တော်အန်တာတိန်လုပ်တဲ့ဖြောပြတဲ့ကျွန်တော်ဖြောပြပွဲတွေမှာကျွန်တော်အမြဲတမ်းဟိုဒီပရိသတ်နဲ့သဟဇာတာဖြစ်အောင်ကျွန်တော်ကြိုးစားပါတယ်တခါလေးကျွန်တော်ရုပ်ရှင်ရိုက်တယ်ကျွန်တော်ရုပ်ရှင်ကားလေးတွေအောင်မြင်အောင်အတက်နိုင်ဆုံးကျွန်တော်ကြိုးစားပါတယ်အတူချင်းပြောရရင်တော့တစ်ချိန်လုံးကြိုးစားနေရတာပဲ14ရက်နေပါအားလုံးကိုကျွန်တော်ဖိတ်ခေါ်ပါတယ်တကယ်လို့ပွဲလာမကြည့်နိုင်ရင်တော့မှအခွေပြန်ထုတ်ဖို့တော့ကျွန်တော်စူးစမ်းပါမယ်။သေတော့မသေးချာသေးပါဘူး။သေချာရင်လည်းပြန်ပြောပါမယ်ခင်ဗျာ။